ဒီကနေ့ကျင်းပတဲ့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူရဲကော်မတီ UPDJC အစည်းအဝေးနောက်ဆုံးနေ့မှာနိုင်ငံခြားရေးဆွေးပွဲဆိုင်ရာမူပေါင်းတရကိုအရေးကြီးတဲ့အချက်၃ချက်ကိုညှိနှိုင်းသဘောတူညီခဲ့ပါတယ်။ဒီညှိနှိုင်းဆွေးနွေးမှုကိုအရင်ကအစိုးရအလွတ်တော်တမတော်အစုအဖွဲ့နိုင်ငံရေးပါတီအစုအဖွဲ့နဲ့တိုင်းရင်းသားလက်နက်ကိုင်အစုအဖွဲ့ဖြစ်သုံးဝင့်ဆန်ရထားခဲ့တာဖြစ်ပြီးဒီကနေ့မှာတော့တမတော်အစုအဖွဲ့ကိုယ်စားလှယ်150အစိုးရနဲ့လွှတ်တော်အစုအဖွဲ့တစ်ခုစီက95ယောက်စီနိုင်ငံရေးပါတီအစုအဖွဲ့150တိုင်းရင်းသားလက်နက်ကိုင်အစုအဖွဲ့150ပါဝင်တင့်ပါဝင်ထိုက်သူ50နဲ့တိုင်းရင်းသားခေါင်းဆောင်50စုစုပေါင်း900ပါဝင်ဖို့သဘောတူခဲ့ပါတယ်။အရင်ကတော့အစုအဖွဲ့တစ်ခုစီမှာ100ပါစီပါဝင်ဖို့တတ်မှတ်တုန်းကဆုံးဖြတ်ချက်မချနိုင်ခဲ့တဲ့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကလက်ရှိပါဝင်မှုပုံစံကိုညှိနှိုင်းပြီးဆုံးဖြတ်ချက်ချမှတ်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိချမှတ်ထားတဲ့မူပေါင်းတွေကိုအစိုးရသက်လက်ထက်မှာလွယ်လွယ်ကူကူပြုပြင်ပြောင်းလဲနိုင်ဖို့ကိုလည်းချွင်းချက်အဖြစ်နဲ့သဘောတူခဲ့ကြပါတယ်။ဒီကနေ့ဆုံးဖြတ်ခဲ့တဲ့နိုင်ငံရေးမူပေါင်းတွေကိုတော့မနေ့ဖန်မှာနိုင်ငံတော်သမ္မတရဲ့ debut ချက်ရယူမှာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာဘိန်းဆိုင်ပြုံးမှုဟာ၃နှစ်ဆက်တိုက်တန့်နေပေမဲ့နောက်တက်လာမဲ့အစိုးရအတွက်ကြီးမားတဲ့စိန်ခေါ်မှုကြီးဖြစ်လိမ့်မယ်လို့ကုလသမဂ္ဂမူရေးဆေးဝါးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးဌာန UNODC ကပြောလိုက်ပါတယ်။The scale of the challenge that I've presented, and the fact that part of the north of the country is essentially a drug economy, she has a big task in front of her. မြန်မာနိုင်ငံမြောက်ပိုင်းတချို့နေရာတွေမှာမူရစေဝါစိုက်ပျိုးထုတ်လုပ်ရောင်းဝယ်မှုကအဓိကစီးပွားရေးလို့ဖြစ်နေတာကြောင့်ဒီကိစ္စကိုဖြေရှင်းဖို့တောင်းဆန်းစုကြည်အတွက်ကြီးမားတဲ့စိန်ခေါ်မှုကြီးဖြစ်ပါတယ်။ဒီပြဿနာတွေကိုနေချင်းညချင်းဖြေရှင်းလို့မရပါဘူးလို့ UNODC ရဲ့အရှိတောင်အာရှနဲ့ Pacific ရေးအကြီးအကဲJeremy Douglas ကထိုင်းနိုင်ငံမကောက်မြို့မှာကျင်းပခဲ့တဲ့အစီရင်ခံစာထုတ်ပြန်ပွဲမှာပြောကြားသွားခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ဖက်မှာဆိုရင်ဘိန်းဆိုင်ပြုံးမှု14ရက်ငိုင်းလုံးတိုးတက်လာနေတယ်လို့ပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဟာအာဖဂန်နစ္စတန်နိုင်ငံပြည်ရင်ကမ္ဘာပေါ်မှာဘိန်းဆိုင်ပြုံးမှုဒုတိယအများဆုံးနိုင်ငံဖြစ်နေစေဖြစ်ပြီး2015ခုနှစ်အတွင်းမြန်မာနိုင်ငံမှာဘိန်းတန်ချိန်648တန်ထွက်ရှိခဲ့တယ်လို့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။တိုက်ပွဲတွေကြောင့်မတီးမငြိမ်ဖြစ်နေတာနဲ့ဘိန်းဆိုင်ပြုံးမှုဆက်ဆက်နေတာကိုလည်းအစီအခံစာမှာထောက်ပြထားပါတယ်။စစ်ဘေးရှောင်တောင်သူတွေသူတို့နေရတွေပြန်လာတဲ့အခါတခြားအစားထိုးသီးနှံတွေစိုက်ပျိုးစရာမရှိတဲ့အတွက်ဘိန်းကိုပဲစိုက်ပျိုးကြတာဖြစ်တယ်လို့ UNODC ကဆိုပါတယ်။မြန်မာနိုင်ငံဟာဘိန်းနဲ့ဘိန်းဖြူသာမကစိတ်ကြွဆေးပြအများစုထုတ်လုပ်တဲ့နိုင်ငံလည်းဖြစ်တယ်လို့ကုလသမဂ္ဂမူရစ်ဆေးဝါးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးဌာနရဲ့ယခုနှစ်အတွက်ထုတ်ပြန်တဲ့မြန်မာနိုင်ငံဆိုင်ရာအစီအခံစာမှာဖော်ပြထားပါတယ်ရှင်။